KNB နေမြို့တော်လွမ်ကောကိုရောက်လာတဲ့အင်အားငါးကျော်ပါစစ်ကောင်စီစစ်ကြောင်းမှာပေါ်ဝပြည်သူစစ်ပြည်အန်တို့တပ်ဖွဲ့ဝင်အများပြပါဝင်တယ်လို့တော်လိုင်းတပ်ဖွဲ့တွေဘက်ကပြောပါရယ်။ခင်းဒီတော်လိုင်းတပ်ပေါင်းစုရဲ့တလီလုံးစစ်စင်ကြောင်းလွမ်ကောမြို့ဧရိယာထွက်ဝက်ကျော်ကိုဆုံးရှုံးခဲ့ရတဲ့စစ်ကောင်စီတပ်ဟာချက်မီနယ်တောင်ပိုင်းစီဆိုင်မြို့ကတဆင့်တပ်ပြန်စစ်ကြောင်းထိုးလာတာဖြစ်ပ
ါတယ်စစ်ကောင်စီရဲ့တံပြန်ထိုးစစ်မှာပို့ပြည်သူစစ် PNO PNA တပ်ဖွဲ့ဝင်တွေရာခနန်းအထိပူးပေါင်းပါဝင်နေတယ်လို့မြေပြင်တော်လှန်ရေးတပ်ဖွဲ့ဝင်တို့ကပြောပါတယ်ရိုက်ကောင်ကစစ်ကောင်စီတပ်နဲ့တော်လှန်ရေးတပ်တွေကြားတိုက်ပွဲတွေကတော့အခုကြပိုင်းအတွင်းငြိမ်သက်နေတယ်လို့ KND မြို့သားများကာကွယ်တပ် KNDF ဘက်ကအခုလိုပြောပါတယ်အစီဆိုင်ဘက်ကနေစစ်ကြောင်းထိုးလာတဲ့စစ်ကြောင်းတွေမှာ PNO ပေါ့နော်ပို့ပြည်သူစစ်တွေပါဝင်လာပါတယ်အပင်လောင်းကနေဖက်ခွန်ကိုထိုးတဲ့စစ်ကြောင်းမှာလည်း PNO တွေပါဝင်တိုက်ခိုက်ကြပါဒါဖြစ်ပါတယ်အဲ့တော့ဟိုအင်အားကတော့စစ်ကောင်စီနဲ့အတူဒါပို့ပြည်သူစစ်တွေက900လောက်ပါနိုင်တယ်ပေါ့နော်ချန်ပီနယ်တောင်ပိုင်းပင်လောင်းမြို့နယ်ဘက်ကနေလည်းအင်းအန်းရာနဲ့ချီတဲ့စစ်ကောင်စီစစ်ကြောင်းတစ်ခုဟာခင်းနီပြည်နယ်ဝင်ပေါက်တစ်ခုဖြစ်တဲ့ဖဲခုံမြို့ဘက်ကိုဥတီလာနေပြီးအဲ့ဒီစစ်ကြောင်းမှာလည်းပိုးပြည်သူစစ်တွေပါဝင်တယ်လို့သိရပါဗျ။ဦးအောင်ခန့်တီဦးဆောင်တဲ့စစ်ကောင်စီလက်အောက်ခံပြည်သူစစ်အဖွဲ့ PNO PNA ဟာချန်ပီနယ်တောင်ပိုင်းပိုးကိုပိုင်ဦးချုပ်ခွင့်ရဒေသမှာအဓိကလှုပ်ရှားပြီးဆက်အနာသိမ်းပြီးတဲ့နောက်လူငယ်တွေကိုစစ်တင်တန်းတွေပေးနေကြတာပါ။စစ်ကောင်စီရဲ့ခင်းနီပြည်နယ်အတွင်းတံပြန်ထိုးစစ်ဆင်မှုမှာပအုပ်ပြည်သူစစ် PNO တပ်ဖွဲ့တွေပါဝင်တဲ့အခြေအနေနဲ့ပတ်သက်လို့တော့PNO အဖွဲ့နဲ့မြန်မာနိုင်ငံဆက်သွယ်တော့မရသေးပါဘူး။ပြီးခဲ့တဲ့ဇန်နဝါရီလ22ရက်နေ့မှာရှမ်းပြည်နယ်တောင်ပိုင်းဟိုပုံးမြို့နယ်စံဖူးရွာမှာပို့အမျိုးသားလွတ်မြောက်ရေးတပ်မတော် PNLO PNLA ရဲ့လက်နက်တယ်လာတဲ့ရှင်နှန်းကိုစစ်ကောင်စီတပ်နဲ့စစ်ကောင်စီလက်အောက်ခံပို့ပြည်သူစစ်အဖွဲ့တွေကတားဆီးရကနေတိုက်ပွဲတွေစဖြစ်ခဲ့ပါတယ်။ချမ်းတောင်တိုက်ပွဲတွေမှာပို့အမျိုးသားလွတ်မြောက်ရေးတပ်မတော် PNLO PNLA နဲ့ကင်းနီတော်လိုင်းတပ်တွေအပြင်ဗမာပြည်သူလွတ်မြောက်ရေးတပ်တော်တို့လည်းပေါင်းပြီးတော့ပါဝင်တိုက်ခိုက်ခဲ့ကြတာပါ။တိုက်ပွဲတွေဟာစီဆိုင်ပင်လောင်းဟိုပုံးညောင်ရွှေအထိပြန့်နှံ့သွားခဲ့ပေမဲ့ပြီးခဲ့တဲ့မေလကုန်မှာတော့အခြေအနေကိုပြန်ထိန်းချုပ်နိုင်သွားတဲ့စစ်ကောင်စီနဲ့ပို့ပြည်သူစစ်တွေဟာရှမ်းတောင်ကနေတဆင့်နေမြေချင်းထိစပ်နေပြီးတော်လိုင်းတက်တီရဲ့ပိတ်ဆို့ခံထားတဲ့လွိုက်ကော်ဘက်ကိုစစ်ကူတွေပို့လာနိုင်တာဖြစ်ပါတယ်။စစ်ကူတွေပို့ပေးနိုင်ဖို့အတွက်စစ်ကောင်စီနဲ့ပို့ပြည်သူစစ်တွေဟာသူတို့ထိန်းချုပ်ထားတဲ့ဒေသတွေမှာတပ်သားတွေစုဆောင်းတာတွေကိုအတင်းကျပ်လုပ်တာတွေရှိလာတယ်လို့ဒေသခံတွေထံကနေသိရပါတယ်။လက်ရှိအခြေအနေတွေနဲ့ပတ်သက်ပြီးစစ်ကောင်စီကိုတိုက်ခိုက်နေတဲ့ပိုးအမျိုးသားလွတ်မြောက်ရေးတပ်မတော် PNL ပြောတာကဒီစီဆိုင်မာမမဟုတ်ဘူးပေါ့နော်ဒီစီဆိုင်တောင်ကြီးဟိုပုံးပင်လောင်းရက်ဆော့ရွာငံပင်တရဒီပင်လုံးဘယ်လင်းပေါ့နော်အဲ့ဒီဖက်တွေမှာအဲ့လိုမျိုးအတင်းအကျပ်အသက်ဆက်ချင်းနည်းနဲ့အထက်အကုန်လုံးဆိုပြီးတော့စစ်သားစုဆောင်းနေတာတွေရှိပါတယ်ဟိုတချို့မတော်ရှင်တဲ့ရွာကတော့အော်ငွေတွေအများကြီးထည့်ရတယ်မနော်ဟိုပီတူစစ်ဆိုတာကဒီစစ်ကောင်စီလက်အောက်ခံဖြစ်တယ်ဗောနော်ဒါပီတူစစ်မှာကလူမျိုးတွေဘာတွေမရှိပါဘူးသူတို့ကအာနာရှင်ရဲ့လက်အောက်ခံတွေဖြစ်တယ်အာနာရှင်တွေကျွန်းတွေဖြစ်တယ်ဆိုတော့အာနာရှင်တွေတွားခိုင်းတဲ့နေရာသူတို့တွားမှာပဲဗောနော်ဦးအောင်ခန့်တီလက်ရှိဦးဆောင်နေတဲ့ပို့ပီတူစစ်အဖွဲ့ဟာ1992ခုနှစ်မှာစစ်တပ်နဲ့ငြိမ်းချမ်းရေးယူပြီးကိုပိုင်အုပ်ချုပ်ခွင့်ရဒေသရထားတဲ့အဖွဲ့ဖြစ်ပါတယ်။စစ်ကောင်းဆောင်မင်းအောင်လှိုင်ဟာ2022ခုနှစ်ထဲမှာပအုပ်ပြည်သူစစ်ဥက္ကဋ္ဌဦးအောင်ခန့်ဒီကိုဝနကြော်ထင်ပွဲပေးရထားခဲ့ပြီး2023ခုနှစ်မတ်လ9ရက်နေ့မှာတော့ပအုပ်ပြည်သူစစ်ဥက္ကဋ္ဌဦးအောင်ခန့်ဒီကိုသူ့ရဲ့နေအိမ်ရှိရာကျောက်တလုံးကြီးမြို့နယ်အထိလာရောက်တွေ့ဆုံခဲ့ပါတယ်။